ြတဲ့ဆိုးရစစ်တပ်မှန်သမျှဟာဆင်းရဲတွေနဲ့ဖွဲ့စည်းထားကြတာတွေကြီးပဲဖြစ်ပါလေစစ်တပ်ခေါင်းဆောင်အစိုးရခေါင်းဆောင်တွေဟာကြီးကြီးတဲ့ချမ်းသာကြွယ်ဝသူတွေဖြစ်ကြပါလေစစ်သားတွေကတော့အဲ့ဒီနိုင်ငံမှာရှိတဲ့အစင်းရဲဆုံးလူတွေဖြစ်နေကြပါလေဆင်းရဲတဲ့လူတွေကချမ်းသာတဲ့လူတွေအတွက်အသက်ပေးကာကွယ်နေကြတာပါဒါနိုင်ငံတိုင်းမှာရှိတဲ့အစိုးရစစ်တပ်တွေရဲ့သယုတ်တကံမှာတော်လှန်ရေးတပ်ဖွဲ့တွေကတော့အသွင်သဏ္ဍာန်တစ်မျိုးဖြစ်ပါတယ်တော်လှန်ရေးတပ်သားဆိုတာမခံနိုင်လို့ထတိုက်ကြတဲ့သူတွေစုပေါင်းထားတာဖြစ်တဲ့အတွက်လူရန်စားအလွာအသီးသီးကပါဝင်တတ်ကြပါလေ။ရှမ်းပြည်မြောက်ပိုင်းကရင်ပြည်နယ်ရခိုင်ပြည်နယ်တို့မှာအခုသတင်းပတ်သုံးပတ်ကာလလောက်အတွင်းမှာတိုက်ပွဲတွေပြင်းပြထန်ထန်ဖြစ်ပွားပြီးတော့စစ်ကောင်စီတပ်တွေဟာတပွဲပြီးတပွဲရှုံနေပါတယ်။အခုနောက်ဆုံးကရင်ပြည်နယ်လွိုက်ကော်မြို့ရခိုင်ပြည်နယ်ပေါက်တော်မြို့တို့မှာလည်းအကြီးကျယ်ရှုံနေနေကြပါလေချစ်ရွှေဟောမုံကိုကျူကုတ်သိမ့်နီနမ်ခမ်းကွမ်းလုံခမ်းပတ်ပင်လယ်ဘူးကောလင်ကတာစတဲ့နေရာတွေမှာလဲတိုက်ပွဲတွေရှုံနေနေကြတဲ့အတွက်အခုဆိုလို့ရှိရင်တော်လန်ရဲ့အဖွဲ့တွေရဲ့တိုက်ခိုက်သိမ့်ပိုက်မှုကိုခံလိုက်ရတာဟာတလလောက်ကာလအတွင်းမှာ10မြို့ကျော်သွားပါပြီမြို့တော်တော်များများမှာစစ်ကောင်စီတပ်ဖွဲ့တပ်သားတွေဟာအစုလိုက်အပြုံလိုက်လက်နက်ချခဲ့ကြပါလေကိုကန်ဒေတာမန်လော်မြို့မှာခမရ129ဟာတရင်မှုဘုံမှုကြော်ရဲအောင်ကိုရိုင်းဥဆောင်ပြီးတော့တရင်လိုက်လက်နက်ချသွားခဲ့ပါတယ်။ရိုက်ကော်မြို့မှာလည်းစစ်သားတွေလက်နက်ချခဲ့ပါတယ်။ကျွန်တော်ဘာမှမလုပ်ပါဘူး။ခရဒီယတာဒုစီဥစီချုပ်မာဝီဖြစ်တယ်။လုံးဝဘာမှမလုပ်ဘူး။ကျွန်တော်ရဲဘော်တွေရှိတယ်။ခုချိန်ခင်ဗျားတို့ပြင်းလို့လည်းရတယ်ဒါပေမဲ့လုံးဝမပြည့်ဘူးဟုတ်ပြီနော်။ဟုတ်ပြီလက်ပြထောက်ပေးပါအလံပြထားပေးပါဒီပါဝါဒါလေးဆက်လာပေးပါလုံးဝမလုပ်ပါဘူးလုံးဝမလုပ်ပါဘူးအမခက်တယ်အမခက်တယ်ဟာမေဟာမေဘိုးလာဘိုးလာဘိုးလာနေချက်နေချက်နေချက်ရောဟာမေချက်ရောအမချက်လာအမပေးဖို့တော့ဘူးမလုပ်ဘူးလာရောလာဒီမှာရေရှိတယ်ရေရှိတယ်ရေဒီမှာတက်ဟုတ်ငါဆက်ပေးမလို့မလုပ်ပါဘူးအဲ့မနဲ့လည်းညနေတော့ဒီဦးခင်ဗျားတို့အေးရှေးခေါ်သွားမယ်နော်ဟုတ်ပါဟုတ်ပြီဟုတ်ပြီဟုတ်ပြီစစ်သားတွေအခုလိုအစုလိုက်အပြုံလိုက်လက်နက်ချကြတာဟာအကြောင်းရင်းအမျိုးမျိုးရှိပါတယ်စစ်ရှုံးလို့တိမ်မာကြောက်လို့လက်နက်ချတာမျိုးရှိတယ်လို့စိတ်ဓာတ်ကြလို့လက်နက်ချတာမျိုးလည်းရှိပါတယ်ဟုတ်ကျွန်တော်တော့ဟောပေါ့ဆက်ကိုအမှတ်ရှင်၄တက်ကိုပို့တော့တင်နေအချိန်ကြောင်းစင်းနေဟောခမား6မှာတောင်းဝင်အရှိတခုံးတောင်းဝင်ထားဆောင်နေဘူးကောင်းမျိုးပေါ့ဗျာတော်ရရောဘောနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်တဲ့အချိန်မှာ73ရက်နေ့ညရက်ဖြစ်တာပေါ့နော်73ရက်နေ့ညရက်ဖြစ်ပြီး14ရက်နေ့မနေ့ဆယ်နိုင်ခွဲလောက်မှာတို့နဲ့ဟိုခင်ဗျာ၄နေ့ငါတရင်နဲ့ကျော်ခမ6နဲ့နေရင်ပေါ့ဟာတရင်မှုရောဒုတဲ့မှုရောမရှိတော့ဘူးကြာသွားပြီပေါ့နော်ကြာသွားပြီကျွန်တော်ဦးစီးပြီးတော့အကောင်းဆုံးလို့ပါပေါ့၄ရက်လောက်ပဲရှိတော့တယ်ကျန်တဲ့လူကလူနာကြီးဖြစ်နေအဲ့ကနေတော့ဆက်ပြီးတော့ကျွန်တော်စစ်ကူတော့တောင်းနေမြတ်တက်ကူဒါပေမဲ့တက်ကူကညနေ3နာရီပေါ်မလာဘူးပေါ်မလာနဲ့ကျွန်တော်လည်းဟုတ်တာဒီခုအဖွဲ့ကြီးကကိုဘော်ကိုဒီလောက်တောင်မှဟိုဟာမဖြစ်ပေးနိုင်ဘူးလားဆိုပြီးတော့လည်းလည်းချဖို့ဆုံးဖြတ်လိုက်တာစစ်သားတွေကိုစိတ်တက်ကြဆင်းစေတဲ့အကြောင်းအမျိုးမျိုးရှိတဲ့အနေမှာအဓိကအကြဆုံးအကြောင်းကတော့ပြည်သူလူထုရဲ့ထောက်ခံမှုမရတဲ့အချက်ပါတနိုင်ငံလုံးမှာတန်မုံတွေတီးခဲ့တဲ့နေ့ကလေးကမြမတက်မတော်ဟာစစ်ရှုံးခဲ့ပြီလို့တောင်မှဆိုနိုင်ပါတယ်စစ်သားတွေဟာသူတို့ကိုလူတို့ကမလိုလားတော့ဘူးဆိုတာကိုလူတို့ကသူတို့ကိုစန့်ကျင်နေတယ်ဆိုတာကိုအဲ့ဒီကလေးကကောင်းကောင်းပြီးခဲ့ကြပါတယ်နောက်ပိုင်းမှာပြည်သူလူထုနေထိုင်တဲ့ကျေးရွာတွေကိုအထက်အမိတ်ရတရွာပြီးတရွာမိရှို့လာရတဲ့အခါမှာသူတို့ကိုပြည်သူကပုံမုံလာပြီဆိုတာကိုလည်းသူတို့မသိပဲမနေပါဘူးအဲ့ဒါလိုအခြေအနေမျိုးမှာသူတို့ဟာပြည်သူလူထုအတွက်စစ်တိုက်နေရတာမဟုတ်ဘဲအနာရလူတစုကိုအကာအကွယ်ပေးဖို့တက်တက်အတွက်သာစစ်တိုက်နေရတာဆိုတာကိုကောင်းကောင်းနားလည်လာကြပါလေ။အဲ့ဒါဟာစစ်သားတွေစိတ်ဓာတ်ကျဆင်းရတဲ့အဓိကအကြောင်းရင်းဖြစ်ပါလေ။စစ်တပ်ထဲကစစ်ဘုစစ်သားတွေရဲ့စိတ်ဓာတ်ကိုတက်ထဲကလာတဲ့သူတွေကပိုသိကြပါလေ။ဘာကြောင့်လက်နက်ချတာဗက်ပြောင်းလာတွေဖြစ်တတ်တယ်လဲဆိုတာကိုလည်းဗက်ပြောင်းလာတဲ့ CTM လောက်လာတဲ့စစ်ဘုတွေကပိုပြီးသိကြပါလေ။ပြည်သူလူထုကမုန်းတိတာကိုခံလာရတဲ့အခါသူတို့ရဲ့စစ်ရေးတရင်ကအစမလုံခြုံတော့ဘူးဆိုတာစစ်သားတွေ
သိလာကြပါတယ်သူတို့လှုပ်ရှားသမျှကိုပြည်သူလူထုကတော်လှန်ရေးအဖွဲ့တွေစီကိုသတင်းပေးပို့နေကြမယ်ဆိုတာကိုလည်းသိလာကြပါတယ်တနိုင်ငံလုံးမှာသူတို့အတွက်ရန်သူတွေပက်လဲဝိုင်းနေတယ်လို့ခန်းစားလာကြပါတယ်သူတို့ကိုမျက်လုံးမောင်းညားစွာကစောင့်ကြည့်နေတယ်လို့ခန်းစားလာကြပါတယ်အဲ့ဒါလို့ခန်းစားချက်ဟာစစ်သားတွေကိုတိမ်ငယ်စေတာစိတ်တက်ကြစေတာလေးဖြစ်ပါတယ်ပြည်သူတွေဟာသူတို့သတင်းကိုတော်လှန်ရေးပက်ပေးပို့နေတယ်ဆိုတာသိတဲ့အတွက်စစ်သားတွေဟာပြည်သူလူထုကိုတပ်ဖြတ်တာရွာတွေကိုမီးရှို့တာတွေတိုးလှုပ်ပါတယ်အဲ့ဒါလို့လှုပ်လေပြည်သူလူထုကသူတို့ကိုမုန်တိလေဖြစ်လာကြပါတယ်စစ်တပ်တတလုံးလက်နက်ချသွားတယ်ဆိုတဲ့ဖြစ်စဉ်မျိုးကတော့ထူးခြားပါတယ်စစ်သားတွေအတွက်လက်နက်ချတာဗက်ပြောင်းတာတွေကိုလှုပ်တဲ့အခါမှာမိသားစုတွေကိုရန်ရှာမှာကြောက်တဲ့အတွက်အခက်အခဲအများကြီးရှိကြပါတယ်အခုဖြစ်နေတဲ့စစ်ပွဲဟာဗိုလ်ချုပ်မေအောင်နိုင်ပြောသလိုအနည်းနဲ့အစိမ့်စစ်ပွဲတက်တက်မဟုတ်ဘူးဆိုတာတပ်မတော်သားတွေကလည်းသိနေကြပါပြီဒေါ်ဆန်းစုကြည်နဲ့မတင့်မြတ်ခဲ့တဲ့တိုင်းရင်းသားတွေပါအခုစစ်ပွဲမှာပူပေါင်းပါဝင်ဆင်နွှဲနေကြသလိုဒေါ်ဆန်းစုကြည်ကိုဝေဖန်ခဲ့ကြသူတွေလည်းပါဝင်ဆင်နွှဲနေကြတာပါအဲ့ဒါလိုအခြေအနေမျိုးအောက်မှာစစ်တပ်ဟာဥနင်းပဲ့ထောင်ပဲ့နေဥထောင်ဆိုတဲ့အခြေအနေမျိုးဖြစ်လာတဲ့အတွက်စစ်ကူကိုတောင်မှမပွနိုင်တော့တဲ့အခြေအနေမျိုးဖြစ်လာပါတယ်ဒါကြောင့်လဲစစ်သားတွေရဲ့စိတ်ဓာတ်အခြေအနေဟာမကောင်းမွန်တော့ပါဘူးလူတယောက်ဟာမတရားမှန်သိနေတဲ့အလုပ်ကိုမတတ်တာလို့လုပ်နေရတယ်ဆိုလို့ရှိရင်ကြာလာရင်စိတ်ဓာတ်ကျဆင်းတတ်ပါလေအဲ့ဒါကြောင့်တပ်မတော်သားတွေစိတ်ဓာတ်ကျဆင်းနေကြတာပါပြည်သူကိုတပ်ဖြတ်ခိုင်းနေတဲ့များမှာစိတ်ဓာတ်ကကျတဲ့ကျနေအောင်ပါပါဒါကြောင့်လေတမိုက်တစ်လျှောက်စစ်ပွဲတွေကိုပြန်ကြည့်ရင်ပြည်သူလူထုရဲ့ထောက်ခံမှုမရတဲ့စစ်ပွဲမှန်သမျှဟာရှုံးကိုရှုံးနေကြတာဖြစ်ပါလေ